Hello မင်္ဂလာပါ Grammar for Kids ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ရဲ့ grammar lesson တွေကကလေးတွေအတွက်အရန်ကိုမှမသိမဖြစ်သိကိုသိရမယ် WH question ဖြစ်ပါတယ် WH question ဆိုတာက what who where when why how စတဲ့ W နဲ့ H နဲ့စတဲ့စကားလုံးတွေနဲ့စပြီးမိတဲ့မိခွန်းတွေကို WH question လို့ခေါ်ပါတယ် WH question ကိုဒီချာတိလို့ရှိရင်ဘာတွေရေးလို့ရလဲဆိုတော့အင်္ဂလိပ်စာရဲ့စာရေးစာကုန်းလို့ခေါ်တဲ့ essay တွေကောင်းကောင်းမွန်မွန်ရေးလို့ရမှာဖြစ်ပါတယ်အဲ့ဆိုရင် WH question မေးခွန်းတစ်ခုချင်းစီကိုစပြီးလေ့လာရအောင် WHAT what ဘာလဲဘာကိုလဲသူ့ရဲ့ပုံစံဘယ်လိုလာမလဲဆိုရင် what about is တို့မဟုတ် out about subject ဆိုပြီးတော့မှလာပါမယ်မရမှာက WH မေးခွန်းဆိုတဲ့အတိုင်း question mark ထဲကိုထည့်ရပါမယ် question mark လုံးဝမေးလို့မရဘူးเนาะအဲ့ဆိုရင် WH မေးခွန်းဘယ်လိုမေးမလဲကြည့်ရအောင် what is this ဒီဟာဘာလဲအဲ့ဆိုသူ့ရဲ့အဖြေက it is a book နောက်တစ်ခု what are you doing what are you eating မင်းပါစားနေတယ်လေ I am eating rice တကယ်လို့တယောက်ယောက်က I am eating rice ငါထမင်းစားနေတယ်လို့ပြောရင်ကိုမေးချင်တဲ့အခါမှာမင်းပါစားနေတယ်လေလို့ပြန်မေးလို့ရပါတယ် WHAT what being is or our subject ပြီးနောက်ဆုံးမှာ question mark ရှိရပါမယ် WHBB ဆိုလို့ရှိရင် WHO who ဘယ်သူလဲအဲ့ဆိုရင်တယောက်ယောက်ကဘယ်သူလဲအဲ့လိုမျိုးသိချင်တဲ့အခါမှာ WH နဲ့မေးပါတယ် WHO who being is or our ပြီးမှ subject နောက်ဆုံးမှာ question mark ရှိပါမယ် WHO who ရဲ့အမေးပုံစံကိုကြည့်ရအောင် who is she သူမကဘယ်သူလဲအဲ့ဆိုဖြေတဲ့အခါမှာ she is my teacher သူမကကျမရဲ့ဆရာမတကယ်လို့ကိုကအဖြေပေးထားတယ် she is my teacher သူကကျမရဲ့ဆရာမဖြစ်တယ်အဲ့ဆိုကိုကမေးချင်တယ်သူကဘယ်သူလဲအဲ့လိုပုံစံဖြစ်ပါတယ်ပြုလုပ်တဲ့လူကိုသိချင်တဲ့အခါမှာ WHO who နဲ့မေးပါတယ် Who are they သူတို့တွေကဘယ်သူတွေလဲ They are my friends သူတို့တွေကကျွန်တော်ရဲ့တငယ်ချင်းတွေဖြစ်ပါတယ်အဲ့ဆို who ဆိုတာကပြုလုပ်တဲ့လူကိုသိချင်တဲ့အခါမှာ WHO who နဲ့မေးလေးရှိပါတယ် Who about is တို့မဟုတ် out being subject အနောက်ဆုံးမှာ question mark ရှိရပါမယ်နောက်တစ်ခုကကြတော့ WHERE where ဘယ်နေရလဲဘယ်ကိုလဲဘယ်မှာလဲအဲ့ဆို WHERE where ရဲ့ပုံစံက where plus is or out plus subject question mark ဘယ်နေရလဲဆိုတဲ့နေရာပြအောင်သိချင်တဲ့အခါမှာ WHERE where နဲ့မေးရပါမယ် Where is my bag ကျွန်တော်ရဲ့လွယ်အိတ်ကဘယ်မှာလဲ It is on the table ဒါကစပွဲပေါ်မှာWhere are you going? I'm going to school. ငါကကျောင်းသွားနေတယ်။အဲ့ဆိုရင် where ဆိုတဲ့အတိတ်ပဲကဘယ်မှာလဲဆိုတဲ့ဟာရှိမေးတာဖြစ်ပါတယ်။အဲ့ဆိုရင်ဘယ်မှာလဲဆိုတာကနေရာပြတွေရှိရပါမယ်။မေးအဖြေမှာအဲ့ဆိုရင် WHERE where is or our subject နောက်မှာ question mark ဖြစ်ပါမယ်။ဘယ်နေရာဘယ်ကိုလဲဘယ်မှာလဲဆိုတဲ့အမေးခွန်းမေးချင်တဲ့အခါမှာ where ကိုသုံးပါတယ်။ကဲနောက်တစ်ခုက WHEN when ဘယ်အချိန်လဲဘယ်တော့လဲပေါ့နော်အချိန်ကိုမေးချင်တဲ့အခါမှာ when ကိုမေးပါတယ်ဒီနေရာမှာ when ပြီးရင် do or does ပြီးမှ subject verb ဆိုပြီးတော့မှလာပါတယ်နောက်ဆုံးမှာ question mark ဘယ်ကိုသွားရလဲဘယ်အချိန်လဲဆိုတဲ့အချိန်ပြကိုသိချင်တဲ့အခါမှာ when နဲ့မေးပါတယ် When do you get up I get up at 6မင်းပဲချိန်ထားရလေငါက6နာရီထားတယ် When do you get up When being do or does being subject က you verb က get up ဖြစ်ပါတယ်နောက်ဆုံးမှာ question mark နောက်တစ်ခုကကြတော့ When does school start ကျောင်းကဘယ်အချိန်စတာလဲ When being does being subject verb ဖြစ်ပါတယ် School start at 8ကျောင်းက8နာရီစတယ် school ဆိုတာကျောင်းတစ်ခုတည်းဖြစ်တဲ့အတွက် start မှာ s ကိုပြန်ထည့်ရတယ်ပြီးရင်အချိန်ပြကိုပြန်ပြီးတော့မှထည့်ပေးရတယ်ဘယ်ချိန်လဲဆိုတာသိချင်တဲ့အခါမှာ WHEN when နဲ့ဖြေရပါမယ်နောက်တစ်ခုက WHYY ဘာကြောင့်လဲ
အဲ့ဆိုရင်ဘာကြောင့်အကြောင်းပြချက်ကိုသိချင်တဲ့အခါမှာဆိုလို့ရှိရင် why နဲ့မေးတယ်သူရဲ့ပုံစံက why about do or does about subject about verb အနောက်မှာ question mark ရှိပါမယ်အကြောင်းပြချက်ကိုသိချင်တဲ့အခါမှာ why နဲ့မေးပါတယ် why are you happy မင်းဘာဖြစ်လို့ပြောတာလဲ because it's my birthdayငါမင်းဘာဖြစ်လို့ပြောရလဲဘာဖြစ်လို့လဲဆိုတော့ငါရဲ့မွေးနေ့ဖြစ်တဲ့အတွက်ငါပြောတယ်အကြောင်းပြချက်ပေါ့နော် why do you like summer မင်းဘာဖြစ်လို့နွေရာသီကိုကြိုက်တာလဲပြီးရင် why ပြီးရင် do ပြီးရင် subject ပြီးရင် verb လာပါတယ် because I can swim ငါကရေကူးနိုင်တယ်အဲ့ဆိုရေသွားကူးလို့ရတယ်နွေရာသီရောက်လို့ရှိရင်အဲ့ဆို why ဆိုတာကအကြောင်းပြချက်ဖြစ်ပါတယ်နောက်တစ်ခုက how how ဘယ်လိုလဲဘယ်လိုအခြေအနေရှိတာလဲအသက်ဘယ်လောက်လဲဆိုတဲ့အခါမှာ how နဲ့မေးပါတယ် how about is တို့မဟုတ် out about subject နောက်ဆုံးမှာ question mark ဖြစ်ပါတယ် how are you မင်းဘယ်လိုလဲ I'm fine ငါနေကောင်းတယ်ကျန်းမာတယ် how old are you I'm 9 years old ငါကအသက်9နှစ်ရှိပါပြီအဲ့ဆို how ဆိုတာဘယ်လိုလဲဆိုတဲ့သိချင်တဲ့အခါမှာမေးလို့ရတဲ့မေးခွန်းဖြစ်ပါတယ်အခုကတော့ WH နဲ့စတဲ့မေးခွန်းလေးကိုဘယ်လိုမေးရမလဲဆိုကြည့်ရအောင်အရင်ဆုံးအဖြေကိုကြည့်မယ် My name is Min ငါရဲ့နာမည်က Min အဲ့ဆိုကိုကဒီစကားလုံးကိုမေးချင်တယ်ဒီစာကြောင်းကိုမေးချင်တယ်ဘယ်လိုမေးရမလဲ What is your name နောက်ဆုံးမှာ question mark နောက်တစ်ခါ I live in Yangon ငါကရန်ကုန်မှာနေတယ်အဲ့ဆိုရန်ကုန်မှာနေတယ်ဆိုတော့သူဘယ်မှာနေတာလဲဆိုတော့ဘယ်နေရာမှာလဲဆိုတော့မေးခွန်းနဲ့မေးရပါမယ်ဘယ်နေရာလဲဆိုတာကကျတော့ where ဖြစ်ပါတယ် live live က verb အဲ့ဆိုသူ့ကို do နဲ့ပြန်ပြီးမယ် where do you live မင်းဘယ်မှာနေတာလဲနောက်တစ်ခုက my birthday is in May ငါရဲ့မွေးနေ့ကမေလမှာအဲ့ဆိုကိုမေးချင်တာကအချိန်ကိုမေးချင်တယ်အဲ့ဆိုမင်းရဲ့မွေးနေ့ကဘယ်တော့လဲလို့မေးချင်ရင် when ဆိုတဲ့ wh မေးခွန်းကိုခေါ်ပေးရမယ် when is your birthdayနောက်တစ်ခု my teacher is တော်စုစုကျွန်တော်ရဲ့ဆရာမကတော်စုစုဖြစ်တယ်အဲ့ဆိုမင်းရဲ့ဆရာမဘယ်သူလဲဆိုရင်တော့ who နဲ့မေးမယ် who is your teacher because I missed the bus ကျွန်တော်က bus ကလွတ်သွားတယ်အဲ့ဆိုမေးမှာကမင်းဘာဖြစ်လို့နောက်ကျရလဲသူ့ရဲ့အကြောင်းပြချက်ကသူက bus ကနောက်ကျသွားတယ် why are you lateမင်းဘာဖြစ်လို့နောက်ကျလဲအကြောင်းပြချက်ကိုသိချင်တဲ့အခါမှာ why နဲ့မေးပေးရပါတယ် I am 9 years old ကျွန်တော်ကအသက်9နှစ်ဖြစ်ပါပြီအသက်9နှစ်ရှိပြီမင်းအသက်ဘယ်လောက်လဲလို့မေးချင်ကြတော့ how old are you လို့မေးရပါတယ်ဒါကတော့ WH မေးခွန်းတွေကိုအဖြေကိုကြည့်ပြီးတော့မှ WH မေးခွန်းဘယ်လိုပုံစံပြောင်းလုပ်လို့ရလဲဆိုတာကိုနမူနာပြောပြသွားခြင်းဖြစ်ပါတယ်ကဲဒီတစ်ခါကြတော့ဒီတယောက်နဲ့တယောက်အပြန်အလှန်ပြောတဲ့ WH မေးခွန်းတွေနဲ့ဘယ်လိုမေးလို့ရတယ်လဲဆိုတာကိုကြည့်ကြရအောင် Hello, what is your name? My name is Ong. What is your name? My name is Susu. How old are you? I am 8 years old. How old are you? I am 9. Where do you live? I live in Bahan. Where do you live? Good morning, class. Good morning, teacher. Who is absent today? Min Min is absent Why is he absent? because he is sick. Who is in your family? My father, mother, and me. What does your father do? He is a teacher. When does he come home? He comes home at 5 p.m. ကဲ dialogue ကိုကြည့်ပြီးသွားပြီဆိုတော့ပြန်ပြီးတော့မှအပြောကိုလေ့ကျင့်ပါအဲ့ဆိုရင်ပြန်လှန်ပြီးတော့မှ revision ပြန်လုပ်ရမယ်ဆိုလို့ရှိရင်ကြတော့ what ဆိုတာပါလဲအရာဝတ္ထုပစ္စည်းတွေကိုမေးတယ် who ဆိုတာဘယ်သူလဲလူပုဂ္ဂိုလ်ကိုမေးတာဖြစ်တယ်ပြုလုပ်တဲ့လူဘယ်သူလဲဆိုတာသိချင်တဲ့အခါမှာ who ကိုမေးတယ် where ဘယ်နေရာလဲနေရာပြ place ကိုသိချင်တဲ့အခါမှာ where ကိုမေးတယ် when ဘယ်ချိန်လဲ time အချိန်ကိုမေးချင်တဲ့အခါမှာ when နဲ့မေးပါတယ် why ဘာကြောင့်လဲ reason လို့ခေါ်တဲ့အကြောင်းပြချက်ကိုသိချင်တဲ့အခါမှာ why နဲ့မေးတယ် how ဘယ်လိုလဲ method လို့ခေါ်တဲ့နည်းလမ်းဘယ်လိုကြောင်းကိုဘယ်လိုသွားရလဲအစရှိသဖြင့်အဲ့လိုမျိုး WH မေးခွန်းကိုကောင်းကောင်းမွန်မွန်သိသွားပြီဆိုလို့ရှိရင်
နေ့စဉ်မိခွန်းနေမေးပြီးတော့မှလည်းအပြန်အလှန်စကားပြောကိုလေ့ကျင့်လို့ရပါတယ်ဟုတ်ပြီဒါလေးကတော့မှန်ကန်သော WH word ကိုရွေးပါကွက်လက်ထဲမှာဆိုလို့ရှိရင် WH မိခွန်းနေကိုမှန်မှန်ကန်ကန်ရွေးပြီးတော့မှလုပ်ပေးရပါမယ်ဒါကတော့အင်စာဖြစ်ပါတယ်โอเคဒီနေ့ရဲ့သင်ခန်းစာကိုနားလည်မယ်လို့ယုံကြည်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်เนาะ bye bye